ကဲကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံသောအောင်မြင်မှုအပြားပြားရရှိနိုင်သောမိတ်ဆွေများဖြစ်ကြပါစေကျွန်တော်ကျော်စိန်ဖန်ပါမိတ်ဆွေတို့ကိုကျွန်တော်အခုပြောပြခြင်းသောအကြောင်းအရာလေးကပါလဲဆိုလို့ရှိရင်အမိရဲ့အကြောင်းအဲ့အမိတဲ့တဲမှမတလုံးတဲသောအမိပိုင်ရှင်များတလုံးတဲသောအမိပိုင်ရှင်ဆိုတာကဥပမာဥဖြူဥထွန်းဒေါ်အေးဒေါ်တင်စသည့်အားဖြင့်ပေါ့နော်အဲ့ဒါလိုလူမျိုးတွေရဲ့ဘဝနေကုန်းချုပ်ကိုပြောပြပေးခြင်းပါတယ်အမိမှာတလုံးနဲ့မှဲ့ခေါ်တော့အမိများသည်ဥတလုံးလို့တကောင်ကြွက်ဆိုသောဥတလုံးတကောင်ကြွက်ဆိုသောပုံစံမျိုးနဲ့သွားပြီးတက်ရောက်တယ်အဲ့တော့ဘလူဟာမှုဖြစ်တယ်လဲဆိုလို့ရှင်ဘဝရဲ့အဆုံးဏီကုန်းအချိန်ဒီမှာဒုက္ခဆင်းရဲခြင်းအဆင်မပြေခြင်းတွေနဲ့များသောအားဖြင့်ကြုံတွေ့ကြတယ်နော်အဲ့တော့နာမည်မှာအဲ့လိုအမည်တလုံးနဲ့အဖျားဆွတ်ပြီးတော့မှဲ့ခေါ်ကြတယ်သူ့အမိကတော့၃လုံးပဲရှိရှိ၄လုံးပဲရှိရှိအများသူငါတိတာပါဇက်ဖျားမှာတလုံးတည်းသောအမိသာတွင်တွင်ခေါ်မယ်ဆိုလို့ရှင်တော့အဲ့ဒီလူဖို့ကန့်ဆိုးတာတွေလာတတ်တယ်ဖြစ်တတ်တယ်ကြုံတတ်တယ်ပေါ့နော်ဘဝနေကုန်းအဆုံးသက်မလှတဲ့သူတွေတော်တော်များများမှာအဲ့ဒီအမိနာမတွေနဲ့တော်တော်လေးကိုတိုက်ဆိုင်နေဗျအဲ့တော့မိတ်ဆွေတို့ရဲ့ဘဝမှာအမိနာမတွေမှဲ့ခေါ်မယ်အမိနာမတွေပြီးမယ်ဆိုလို့ရှင်တော့တလုံးတည်းသောအမိကိုရှောင်သင့်တယ်အဲ့တော့အမိမှာအမျိုးမျိုးကောင်းကျိုးရှိသလိုဆိုးရိုးတွေလည်းရှိတတ်ကြတယ်အမိအရန်အရေးကြီးတယ်နာမည်မှာပေါ့နော်နာမည်ကျွန်တော်တို့ဘီရင်ဟောတယ်ဘီရင်ဟောတဲ့အခါမှာသူ့အမိကိုစပြီးတော့မေးတယ်နာမည်ဘယ်လိုခေါ်လဲအဲ့ဒီအမိမှာဘာနဲ့စထားလဲအမိလေးကြတာနဲ့ကျွန်တော်ကတန့်ဟောတာနာမည်မှာဥပမာဟာထူးပါလဲဆိုကြပါစို့အဲ့ဒီဟာထူးကမျက်နှာများခြင်းကမြင်ကျော်ထခြင်းဆိုတော့အတိတ်ပဲကိုရတယ်အကြောင်းအမျိုးမျိုးကြောင့်ဘဝမှာမျက်နှာမများခြင်းပဲများရတာမပြောင်းခြင်းပဲပြောင်းရတာမျိုးတွေဖြစ်တတ်တယ်ဒါကအမိပေါ့နော်နောက်ပြီးတော့နာမည်မှာအေးဆိုတော့တလုံးပါခဲ့တဲ့အမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်အိမ်အောင်ဆက်တွေများတတ်တယ်အိမ်အောင်ရေးတွေမှာအဆင်မပြေမှုတွေဖြစ်တတ်တယ်ဒါနာမည်ပေါ့နော်နာမည်မှာဝါဆွဲတွေများရင်လဲခွဲစိတ်မှုကြုံတွေ့ရတတ်တယ်နာမည်မှာလုံးကြီးတင်တွေများရင်လဲဖိနှိပ်ချုပ်ချယ်ခြင်းနဲ့ခံတတ်တယ်။နာမည်မှာတစ်ချောင်းငိုင်နေနှစ်ချောင်းငိုင်နေများရင်လဲခြေများလမ်းများတဲ့အဖြစ်မျိုးတွေကြုံဆုံရတတ်တယ်။နော်။နာမည်မှာရရစ်လွန်ကဲစွာပါရင်လဲပါဇက်ကျန်းတတ်တယ်။နှုတ်ကျန်းတတ်တယ်။နာမည်မှာရပင်းကတော့အမှုပညာအလှပါတွေကိုခုံမင်တတ်တယ်။အဲ့လိုမျိုးစသည့်အဖြစ်အမိနာမနဲ့ပတ်သက်လို့ရှိရင်သူကပါပဂျူသောမဂျူအဲ့လိုဂျူတွေနဲ့ဘယ်ဟာတွေနဲ့တွဲဆက်တယ်သက်ရှိသက်မဲ့ယံမိတ်ဥဒသိမ့်အဲ့လိုဟာမျိုးတွေကိုလည်းခွဲခြမ်းစိတ်ဖြာရတယ်ဒါအမိပေးတော့မယ်ဆိုလို့ရှိရင်ပေါ့နော်အဲ့တော့နာမခရဆမ်းမှကြည့်မယ်ဆိုလို့ရှိရင်လည်းတိုင်ဆောင်ထိုးလားဘလို့တက်ထားသလဲကြားဘက်ကသွားသလားမဘက်ကသွားသလားအဒီလိုမျိုးတွေကိုလည်းဆန်းစစ်ရတယ်သူ့ရဲ့အမိကြောင့်ငငယ်ရွယ်နဲ့အိမ်အောင်ကြမှာလားသူ့ရဲ့ဒီအမိသည်မင်္ဂလာကောင်းကောင်းမွန်မွန်ဆောင်ရမှာလားမင်္ဂလာမြောက်သောချစ်ချင်းမြတ်တာအိမ်အောင်ရေးတွေကြုံမှာလားအဲ့ဒီလိုဟာမျိုးတွေကိုလည်းဒီသူ့ရဲ့အမိကြားတာနဲ့ကျွန်တော်တို့ကပီရင်စီရတော်တော်များများသိကြတယ်ပေါ့နော်အဲ့တော့သူ့ရဲ့ဘဝမှာအသက်ရှည်မှာလားအပြိုကြီးဖြစ်မှာလားအထီးကျန်မှာလားအဆွေအယံသင်းမင်းတွေနဲ့ပျော်ပျော်ရွှင်ရွှင်နေရမှာလား
အသက်ရှည်မှာလားသူများလှုပ်ကြံမဲ့သူတွေပေါ်များမှာလားချစ်ခင်တဲ့သူတွေပေါ်များမှာလားချောမောလှပမဲ့ကလေးတယောက်ဖြစ်မှာလားရုပ်ဆိုးတဲ့သူဖြစ်မှာလားအိမ်တော်ကြခဲ့ရင်လဲပင်မမှာလားမိန်းကလေးပင်ဖြစ်လင့်ကစားယောက်ျားတွေနဲ့ရေမောင်တန့်ပြီးတော့ပင်ပင်မမန်းအလုပ်တွေလုပ်ရမှာလားတက်တောင်တက်တာနဲ့ဘဝမှာအေးအေးချမ်းချမ်းနေထိုင်ရမှာလားဆိုတာအဲ့အမိဒီအရန်အရေးကြီးတယ်ကျွန်တော်ပြောချင်တာကဒီညအဲ့ဓာတွေဟိုမပြောချင်ဘူးတလုံးတည်းသောအမိအကြောင်းတွေကိုပြောချင်တာအဲ့ဓာတွေပြောလို့ရှိရင်လဲတလုံးတည်းသောအမိနာမပိုင်ရှင်တွေကဒါငါတို့ကိုတက်တက်နှိမ့်ကွထားပဲငါတို့ကိုတက်တက်အညွန့်ချိုးတာပဲလို့သူတို့စိတ်ထဲမှာထင်ကောင်းထင်လိုက်မယ်ကျွန်တော်ရဲ့ဘဝတက်တန်းတစ်လျှောက်မှာတွေ့ကြုံလာတာအနေနဲ့ရရက်အေယာရီတိုင်းနော်အေယာရီတိုင်းပဲခူးတိုင်းကရင်ပြည်နယ်မွန်ပြည်နယ်တနင်္လာရီတိုင်းမန္တလေးတိုင်းအဲ့လိုမျိုးအနေနဲ့ရရက်ကိုကျွန်တော်သွားလာတဲ့နေထိုင်တဲ့အဲ့လိုနေတိုင်းစဉ်ကာလတွေမှာလဲအမိနမ်းမတလုံးတည်းသောပါတဲ့သူတော်တော်များများသည်ဘဝနီကုန်အဆုံးမှာမလှဘူးဘလောက်ပဲစင်ဘလောက်ပဲချမ်းသာချမ်းသာဘလောက်ပဲအောင်မြင်အောင်မြင်အဆုံးမှာဒုက္ခတွေ့တတ်တယ်နော်အထီးကျန်စွာဘဝမှာဖြတ်သန်းတတ်တယ်ပင်မစင်ရဲစွာဘဝမှာဖြတ်သန်းတတ်တယ်အဲ့ဒီအထုံးလုံးအဲဆိုဆိုကအထုံးလုံးသူတို့ရဲ့မဟာဘုတ်မှာအထုံးလုံးမဟုတ်ဖဲနဲ့အောက်ဂျိုတွေဖြစ်မယ်ဆိုလို့ရှင်ပို့ဆိုးတယ်နော်အဲ့ဒီအတွက်ကြောင့်အမိနာမပေးတဲ့အခါမှာကြကြနနရွေးချယ်ဖို့လိုပါတယ်ကျွန်တော်ကတော့အမိနာမပေးရင်အာမနာဘူးသူတို့အကြိုက်ကိုမလိုက်ဘူးနော်သူတို့အကြိုက်ကိုမလိုက်ဘူးကိုယ်စိတ်ကြိုက်လိုက်တယ်ကိုယ်စိတ်ကြိုက်ပဲကိုယ်လုပ်တယ်ဘာကြောင့်ကိုယ်စိတ်ကြိုက်လုပ်လဲဆိုလို့ရှင်ကျွန်တော်အမိနာမပေးတဲ့လိုက်လို့အခုနေဒီနှစ်မှာမွေးတယ်ဆိုကြပါစို့ဗျာဒီနှစ်မှာမွေးတဲ့မိန်းကလေးကိုဘယ်လိုပေးမလဲအင်္ဂါအစတနင်္လာအလယ်ပုံတပူအစုံအဲ့ဒါလိုမျိုးပေးရမှာပေါ့ဒါမိန်းကလေးယောက်ျားလေးဆိုလို့ရှိရင်လည်းတနင်္လာအစအင်္ဂါအလယ်ပုံတပူအစုံအဲ့ဒါလိုဟာမျိုးပေးရမယ်သူကဒီလိုမျိုးကိုဗျာအဲ့ဒီအတွက်ကြောင့်နာမည်ဇောက်တို့ဆင်းတာဥပမာဗုဒ္ဓဘုရားနဲ့ဇာတာပလေးကိုဆင်းတာဗုဒ္ဓဘုရားနဲ့တနင်္ဂနွေကိုဆင်းတာတနင်္လာနဲ့ပြီးတော့ဟိုဇာတာပလေးကိုဆင်းတာအဲအဲ့ဒါလို့စသည်အပြင်အင်္ဂါနဲ့ပြီးတော့ဟိုစနေကိုသွားပြီးတော့ဖြတ်ပြီးတော့ဆင်းတာအဲ့ဒါလို့ဟာမိုးတွေပေးရင်တော့အဲ့ဒီခလေးဘဝတသက်တာမှာအဆိုးတွေနဲ့ရင်ဆိုင်ရမယ်ပင်ပန်းဆင်းရဲမယ်ခက်ခဲမယ်အကယ်၍များပြာကျွန်တော်အသက်အခုက40ကျော်လို့ငါ45လဲရောက်ပြီကျွန်တော်အသက်ကနောက်ထပ်နှစ်ပေါင်း20ဆိုကြပါဆိုဗျာအဲ့ဒီကလေးလေးလူလားမြောက်တဲ့ချိန်နော်ကံကောင်းလှမှာကျွန်တော်လူလောကမှာရှိခြင်းမှာရှိမှာပေါ့ကံကောင်းလို့နေရရင်တော့ဒါပြောလို့မရဘူးပေါ့နော်အဲ့တော့အဲ့ဒီအချိန်မှာများကျွန်တော်ကလူလောကထဲမှာမရှိတော့ဘူးတမလွန်ဘဝကိုရောက်သွားပြီဆိုလို့ရှင်အဲ့ဒီကလေးလေးကျွန်တော်ပေးခဲ့တဲ့အမိနာမကြောင့်ဒုက္ခရောက်သွားမှာပေါ့သူပင်ပန်းဆင်းရဲမှာပေါ့ကျွန်တော်ပြီးတဲ့အမိမကောင်းလို့ရှင်သူ့ဘဝတစ်လျှောက်လုံးဆင်းရဲနှုံချသွားမှာပေါ့အဲ့ဒီအတွက်ကြောင့်သူ့ဘဝတစ်လျှောက်လုံးတက်တောင်တက်တာနဲ့ကောင်းကောင်းမွန်မွန်ရက်ဒီနိုင်အောင်မင်္ဂလာကောင်းကောင်းမွန်မွန်ပြုနိုင်အောင်အချွေရန်သင်းမင်းနေနဲ့ချမ်းချမ်းတက်တာကြမ်းကြမ်းမှမှရှိအောင်လို့ကျွန်တော်ကစဉ်းစားတယ်အဲ့ဒီကလေးလေးကောင်းစားလို့လူလားမြောက်လို့အလူတန်းနေလောက်ပြီဆိုကျွန်တော်ကနေရင်ထိုင်ရင်လည်းကုသိုလ်ရတာပေါ့ဒါကျွန်တော်ရဲ့အမျက်ပဲကျွန်တော်ပေးလိုက်တဲ့အမိနာမပေးလိုက်တဲ့ခလေးတယောက်ကဆင်းရဲသွားမယ်အသက်တိုမယ်ဘဝမှာခက်ခဲသွားမယ်ဆိုလို့ရှင်ရင်ကျွန်တော်လည်းစိတ်မကောင်းဖြစ်ရမှာပေါ့တမလွန်ဘဝနဲ့ပြီးတော့အဲ့ကလေးလူလားမြောက်တဲ့အချိန်မှာပေါ့နော်အကယ်၍များအဲ့ဒီခလေးလေးကကြီးပွားချမ်းသာမယ်အလူတန်းနေလောက်မယ်ဆိုကျွန်တော်ကနေရင်ထိုင်ရင်ကုသိုလ်ရတာပေါ့အမြတ်ရတာပေါ့အဲ့ဒီသဘောပါပဲအဲ့တော့ကျွန်တော်အမိနာမပေးတဲ့အခါမှာအဲ့ဒီအတိုင်းစဉ်းစားပြီးတော့ပေးပါတယ်နာမည်ပါပေါ့နော်မိန်းကလေးတွေအဖို့အရန်ကိုအရေးကြီးတယ်
小家里的也没几个人，几大包小家里的嘞，每个里的也不收大包，每个里的嘛半南买嘛白钢布，半南买白银哦，年年月月呢，啊，说啥看嘞？半钢牛就看呀，得得收来讲我表演，这都没水面。谁前大人故意见嘛见呢？比东巴贼路见到叫人盘个，你打不巴的，输到嘛的，给阿龙得打的啊。